လာပါရှင်။နှွေမလ22ရက်အင်္ဂါနေ့ရွှေရံခွဲထူးခြားပြည်တွင်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မယ့်သတင်းကတော့မန္တလေးမြို့ကြီးနားပြည်တော်စုကားလန်းမုံညင်အင်းတော်လမ်းမပိမိနေမှုကြောင့်ကချင်ပြည်နယ်အတွင်းကိုစင်းလုံးနှစခန့်မြင့်တက်တဲ့သတင်း။နှွေမ16ရက်မှစပြီးကချင်ပြည်နယ်ဝင်းမောက်ဖြစ်တဲ့နန်စီအောင်စုပေါင်းစစ်စည်ဂိတ်ပိတ်ထားခဲ့ပြီးအင်းတော်မျိုးနဲ့အတွင်းကားဆိုင်ငယ်ဖြတ်တန်းသွားလာခွင့်တွေကိုပိတ်ထားစေဖြစ်ကြောင်းဒေသခံများကဆိုပါတယ်။အစိုးရဘက်ကနန်စီအောင်တရားကဒီနေ့ဖွင့်ထားပြီလို့သိရတယ်။မော်လူကစီပိန်တရားကို KIA PDF ပူပေါင်းအဖွဲ့ကတန်လန်းဖောင်ချိန်ပြီးဂဟေစောပိတ်ထားတယ်။အင်းတော်နဲ့မော်လူကြားမှာတိုက်ပွဲဖြစ်ပြီးလက်နက်ငယ်လက်နက်ကြီးလေကြောင်းတိုက်ခတ်မှုတွေပါဖြစ်နေတယ်။အရက်သားအသေးပြောက်တွေလည်းရှိတယ်လို့မော်လူဒေသခံတဦးကဆိုပါတယ်။နွေမာ20ရက်မော်လွဲပိုင်းကအင်းတော်နဘာလန်စုံနဲ့တိုက်ခတ်မှုဖြစ်ပွားခဲ့ခြင်းကြောင့်မော်လူမျိုးမှာကုံစင်းရောင်းသူအသက်40အရွယ်ရှိတဲ့မတန်တန်းပေါ်မှာနေရာရင်းမင်းတည်ဆုံးခဲ့ပြီးခိမုံဖြစ်သူနဲ့မောင်ဖြစ်သူမှာဒဏ်ရာများရရှိခဲ့ကြောင်း၎င်းကဆိုပါတယ်။နိုဝင်ဘာ20ရက်တွင်မြကြီးနားမျိုးပေါ်မှာအခြေခံစားသောက်ကုန်များဖြစ်တဲ့ကျောက်တလုံး800ချက်၊နှလုံး1500ချက်၊ခရမ်းချင်းဒီတပိတ်တားလင်း1000ခွေအထိမြင့်တက်လာကြောင်းသိရပါပါရှင်။ဆလတ်တင်ဆက်မယ့်သတင်းကတော့ကြိုင်မျိုးမျိုးနဲ့6နှစ်ခွာကျော်ရှိအထင်ရတား6နှစ်ခွာမိုင်ခွဲဖြူချဖျက်ဆီးခံရတဲ့အတွက်ဒေသခံများတော်လာရေးအခက်အခဲဖြစ်နေတဲ့သတင်းအကြံမရောမြို့နယ်6နှစ်ခါကြွေရရှိအထရန်တန်း6နှစ်ခါမှာနိုဝင်ဘာလ19ရက်ကမိုင်ခွဲဖြူချဖျက်ဆီးခံရတဲ့အတွက်ဒေသခံများတော်ရေးလာရေးအခက်အခဲများဆုံးတွေ့နေရကြောင်းဒေသခံများရဲ့ပြောကြားချက်အရသိရပါတယ်အဆိုပါအထရန်တန်း6နှစ်ခါမိုင်ခွဲဖြူချဖျက်ဆီးခံရတဲ့အတွက်ကြံမရောမြို့နယ်အတွင်းရှိ6နှစ်ခါပေါ်လောကုန်းမိသွေးကုန်းအစရှိတဲ့ကြွေရပေါင်း30ခန်းမှဒေသခံများအပြင်ကရင်ပြည်နယ်ကြားရင်စည်ကြီးမြို့နယ်အတွင်းရှိကြာအင်းတမယကမော့ဒါလီအစရှိတဲ့ကျေးရွာများမှဒေသခံများအနေဖြင့်သွားရေးလာရေးအခက်အခဲများကြုံတွေ့နေရကြောင်းကြာအင်းစည်ကြီးဒေသခံများထံမှသိရပါဗျ။ကြာအင်းစည်ကြီးခေတ္တကုန်းတိုင်းမုဒုံတန်းတွင်တပ်ပွဲများအများကြီးခဏဖြစ်ပွားနေတဲ့အတွက်ကြောင့်၎င်းကြာအင်းစည်ကြီးငပူအင်းကြုံခွဲဖားသိန်းကြိုင်မျိုးလမ်းမှလည်းပိတ်ဆို့ထားတဲ့အတွက်ကြောင့်၎င်းကြာအင်းစည်ကြီးမြို့နယ်ထဲမှဒေသခံများအနေနဲ့မုပြည်နယ်သို့သွားလာရရင်ကျိုင်းစစ်ကြီး6နှစ်ခွာမုဒုံလန်ကိုသာအဓိကထားအသုံးပြုနေရကြောင်းကျိုင်းစစ်ကြီးဒေသခံတို့ကပြကြားရလို့သိရပါရဲ့ရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့ရှမ်းပြည်မြောက်ပိုင်းရှိစစ်ဘေးရှောင်ပြည်သူများအရေးပေါ်အကူအညီများလိုအပ်နေတဲ့သတင်း။ရှမ်းပြည်နယ်မြောက်ပိုင်းရှိစစ်ဘေးရှောင်ပြည်သူများအနေဖြင့်အရေးပေါ်အကူအညီများလိုအပ်နေပြီးစေတနာရှင်ပြည်သူများဝိုင်းဝန်းကူညီဆောင်ရွက်ပေးကြပါရန်လူသားချင်းစာနာထောက်ထားမှုနဲ့အရေးပေါ်အကူအညီထောက်ပံ့ရေးကော်မတီရှမ်းမြောက်ကအသိပေးထုတ်ပြန်ထားပါတယ်။လက်ရှိတွင်တိုက်ပွဲများကြောင့်အပြစ်မဲ့ပြည်သူတောင်းနေချီရှိနေပြီးတရက်နှစ်တရက်ပုံမှုတိုးပွားလာနေတယ်လို့ဆိုပါရယ်စစ်ဆောင်ပြည်သူများဘေးကင်းလုံခြုံသောနေရာသို့ပြောင်းရွှေ့နိုင်ရေးအပအဝင်လိုအပ်လျက်ရှိတဲ့စားနပ်ရိက္ခာများအမှုအကားများအမျိုးသမီးသုံးဆောင်ပစ္စည်းများနဲ့အရေးပေါ်အခြေခံစေဝါများလိုအပ်လျက်ရှိကြောင်းလည်းသိရပါရယ်ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့တရက်ချောင်းမြို့နယ်တွင်လင်မယားနှစ်ဦးကိုနေရင်အတွင်းကျူတုပ်ပြီး PDF ကမိရှုတပြက်တဲ့သတင်းတနင်္လာရီတိုင်းဒေသကြီးတရက်ချောင်းမြို့နယ်စင်ကူကျေးရွာတွင်လင်းမြားနှစ်ဦးကိုနေအိမ်အတွင်းစွတ်ထုတ်ပြီး PDF ကမိရှုတက်ဖြတ်လဲကြောင်းသိရပါရယ်။နှွေမလာ16ရက်ည7နာရီခွဲအချိန်တွင် PDF အဖွဲ့ဝင်များကစင်ကူကျေးရွာတွင်နေထိုင်တဲ့ဦးသိန်းထွန်း62နှစ်နဲ့၎င်းရဲ့ဇနီးဖြစ်သူဒေါ်ဖြူဖြူတန်း58နှစ်တို့ဟာကျေးရွာအနီးရှိဥယျာဉ်ခြံအတွင်နေအိမ်မှရှိနေစဉ် PDF အဖွဲ့ဝင်20ဦးခန့်ရောက်ရှိလာကအဆိုပါလင်းမြားနှစ်ဦးအားနေအိမ်အတွင်းစွတ်ထုတ်ကနေအိမ်အားမိရှုဖျက်ဆီးထားတဲ့အတွက်ဦးသိန်းထွန်းနဲ့ဒေါ်ဖြူဖြူတန်းတို့ရင်မိလောင်ထံအများရရှိသိဆုံးခဲ့ကြောင်းသိရပါရရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့ပျော်ပွဲမျိုးရင်ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်တဦး၎င်းနေရင်ရှိရင်တနက်ဖြစ်ပြသက်ခံရတဲ့သတင်း။မန္တလေးတိုင်းဒေသကြီးပျော်ပွဲမျိုးရှေ့ပြည်ရန်တိုင်းရက်ွက်တွင်ရမဲသိန်းခရိုင်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်တရားလွှတ်တော်ရှေ့နေတဦးကိုနိုဝင်ဘာ19ရက်ညနေပိုင်းကအကြမ်းဖက် PD ရဲ့နှစ်ဦးကနေအိမ်တွင်လာရောက်ခါတနက်ဖြစ်ပြစ်ခတ်ထွက်ပြေးသွားခဲ့ကြောင်းသိရပါရ။ဖြစ်စဉ်မှာနိုဝင်ဘာ19ရက်ညနေ 6:30 ခန်းကပျော်ဝယ်မြို့ရှေ့ပြည်ရန်တိုင်းရပ်ကွက်ဗရောက်မြိုင်လမ်းနီးရမဲသိန်းခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဝင်တရားလွှတ်တော်ရှေ့နေဦးစံထွန်း69နှစ်ဟာနေအိမ်တွင်ရှိနေစဉ်အကြမ်းဖက်သမား PDF ရဲ့အမျိုးသားနှစ်ဦးကဆိုင်ငယ်တစ်စီးဖြင့်နေအိမ်ရှိသို့ရောက်ရှိလာပြီးအမှုအယံပြောဆိုတာကြောင့်ဦးစံထွန်းမှနေအိမ်ချမ်းဝတန်တကားအောင်ဖွင့်ပေးမယ်ပြုစဉ်တရားအပြစ်မှာတနက်တူဖြင့်နှစ်ချက်ပြစ်ခတ်ခါထွက်ပြေးသွားခဲ့ခြင်းဖြစ်ကြောင်းသိရပါသည်အခုကဲ့သို့တနက်ဖြစ်ပြက်ခတ်မှုကြောင့်ဦးစံထွန်းနှင့်မစိုးရင်ကဒဏ်ရာများရရှိခဲ့ပြီးမိတိလာအမှတ်တက်မတော်စေယုံကဒေ900တို့ပို့ဆောင်ကုသလျက်ရှိကြောင်းသိရပါပါရှင်။ကျမတို့ရှင်ကုန်မီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စဉ်များအပါအဝင်နိုင်ငံတော်ရှိထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါရရှင်။